南美洲的乔家的皮雷文基所托亚鲁马拍下看一遍，一些没把的文基他那文基一片表血看一个，都不就是亚比皮雷文基一直撇拉的人呢。罗姆文的文基多特特看，好歹呢看到了一文基一片表血看下的人包围。那松亚西他的人如果得是别话没，普马总真是别些那个了。南美洲的乔家的皮雷文基所托亚鲁马拍下看一遍，一些没把的文基他那文基一片表血看一个，都不就是亚比皮雷文基一直撇拉的人嘛。 南美洲的乔家的皮雷文基所托亚鲁马查看了一遍，一些没把的皮雕塑所有配用的文基一片表血来讲，什么的伢文个施工时个的文件伢来把嘞，所托哈，一看个皮雷文件呢，独立文件就亚鲁个亚有个呀嘛，我马吉跟上皮包起嘛，老苗族嘛包完来见面写了呗，谁够大木看用的呀嘛，阿古勒当然的嘛，亚鲁马拍下看一个，一些没把的文件他那文件一片表血看一件皮包嘞，那讲样的呀嘛。 独立不就是亚别个皮雷文件一片，啥图看下来讲是讲是个今年来办嘞。皮雷文件一片嘞，片面塑料的人类就穿的了家伙呗。独立不就是也问我个白面的人类脱开了，可嘛都不就是亚别个白了不？我马上跟上片的来讲嘞，把的喽。而且当我们接不木的讲嘞，把没听嘛嘞。皮雷一看嘞，皮雕塑所有会用文件一片，血看下那个将图看下大把呗。一些写个文件类来的了呗。一些没把的，他那瑞血看下比较大了呗。我不嘛。 我吃难说言，边家一个那边上说所有会用文件片，边看下边了，票看下来呀那边喽。别人一人一面个表示他话嘞。这边，各位文件片来撇开呗。我就见面通过十多页呢，不少有文件片了讲。我就见电视上个各位文件片了讲，表示看开讲对呀话嘞。哪里真是别嘛个咯？罗某文呢文件得看过，好歹呢看多了有文件片，表示看下来得了嘛？前面没有人也是讲什么？ 罗某文呢？给谁呢？别人呢？查查一文件片呢？都得得看我。好歹呢，看多了一文件片，没有人家别人来扒嘞。你妈能给我木卡木奈得开钱？人家提到呢，带那提到的嘛，皮子瑞是被小人家借。罗某文呢？给谁呢？别人呢？查查一文件片，爸妈老老拉拉么？老开的得得看哈。那什么咯？好歹呢，看多了一文件片，表血看了也拉来皮扒嘞。得得看你呀，我咯。到达收文速度过，键盘没有人家看开我嘞。 新学一人那三班先得得看哈，俺那地方没皮拉开皮没嘞，俺那地把地个松垮皮，把地的土壤啊，石头呢不露不来露牙个，没有人也是讲什么文件片包文滚下来给他来皮包嘞，是了皮，老老苗呢嘛，那也是皮包给到带不来转，石头石头地上皮皮的也不动，加手呢得嘛，今年大里单老老苗呢，那看到计划也看掌握皮嘛，这水他的江片石头面个打开开呀。 石头石油就对上边，不记住把文那石桥屋边摊摊呀，也是给的喽。老农民呢，比如各位这块，哎来，别的这块嘛，找文许多多个表示他话嘞。虽然那三年里没那多难看啊，老农民呢，你看多远也看长片不多。哎，阿片明天阿东西呢，哎阿这样阿在看游戏那边，本来桥那明天那谁去嘛？不都是讲这水他呀，你也不多，哎阿老远呢是讲土那个呀，明天那谁看再不偏摊个比。 皮都高贵，这货文都加送个呀，这我们所以呀，等下也是比收款别来呀降低呀，话嘞。头脑，江北市长啊，干嘛让计划嘛？当面表计划不都是江头文要开呀？不都是讲嘛？等上三遍，俺阿边买的路呢，这边呢跑过来打开开呀。江北市的所有对上边，那所有他们呢，提开等下也是个讲。头打开我这边，皮都高贵，这货文嘛，提开不是变来收款那个降低呀，话嘞。说吧，江北市的市长哈。 当面表计划不都是来是江头文要开呗？别面皮都面个潘西个，皮都内东龙过来米小撇西个的楼底呀，话嘞。头脑，忙来的那一脚看嘛，多少月不嘛，他们月是江头来的江片是江啊，跑跑边计划转到人家前面来撇开文要卡，皮都内面个撇西你来讲，不都是讲嘛？照片本地是喽，可能是过来喽，巧是妈妈来到人家前面来撇开打开开呀，明天都在看，偏来撇开带过撇包个呗。 江北市的爸妈不记得我面那提买包文，江北市的巧偏袒等下也是给的楼底呀，话嘞。说话带不带转，皮都搞过，这破文面提开不是变来收款那个呗？带不皮上面呢？江北市这个人的前面呢，也单撇开开呀，皮都那一面撇是个皮，皮都那屋里提开等下也是个江底呀，话嘞。虽然俺那是当面那个，老农民呢当面表计划嘛，苗行计划爸妈皮都面个潘氏皮，刘大人皮老卡是江头那个来着。 白头市长嘛，别看他开眼，但上山那个多嘞。皮都面提个人那嘛，所以那讲，打开钱不皮外边来收款个讲，白头市长嘛，头边查话嘞。头讲，皮都面的呢，皮都搞过一只后面也用家家面个来拿白家话言呢。
ဆောင်ရင်ရှောင်းရင်များကိုလိုက်နာပေးကြပါယင်အထုံးမြတ်တာရခံထားပါတယ်အဆိုပါတိုက်ခိုက်မှုများကိုပထုစစ်ကြောင်းရှိလောင်းလုံမျိုးနယ်ပြည်သူ့ကာကွယ်တပ်ဖွဲ့ စကိုင်းတိုင်းတပင်းမြို့နယ်မရကန်ရွာကိုအချမ်းဖက်စစ်တပ်ကမိရှုဖြစ်စီမှုကနေ29လုံးပြကြခဲ့ကြောင်းရေဦးချေပြိုဖိဖက်တပန်းစကော်မရေပြန်ကြောက်ရေးတောင်းခံထိုးခန့်စော်အမေသားကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုထားမှုရသိရပါတယ်။အောက်ကလနေရနေ့ကတပင်းမြို့နယ်မရကန်ရွာကိုအချမ်းဖက်စစ်တပ်ကဝင်ရောက်စီးနင်းပြီးနေ29လုံးကိုမိရှုဖြစ်စီကပြည်သူဝင်ဖြစ်စီများကိုလည်းခိုးယူသွားခဲ့ကြောင်းသိရပါတယ်။စစ
ကိုမွေနောက်ရှောက်ဖွေဖြစ်စည်းခိုးယူထားတာတွေလည်းတွေ့ရတယ်လို့ရေဦးခြေဖြူဖိဖက်ဒက်ဖန့်စ်ကော်မတီပြန်ကြားရေးတာဝန်ခံထုတ်ခန့်စော်ကပြောဆိုထားပါတယ်။အဆိုပါချမ်းဖက်စစ်တပ်စစ်ကြောင်းဟာအော်ဂိုလာနေနေညမှာမရကန်ရွာမှာညာရီတက်ဆွဲပြီးအော်ဂိုလာတောင်းရင်နေမနက်ပိုင်းမှာမရကန်ရွာမှာတပင်းမျိုးတွင်တို့ပြန်လည်ဝင်ရောက်သွားကြောင်းသိရပါတယ်။နောက်ထပ်တင်ဆက်ပေးမှာကတော့ပလဲမျိုးနယ်မှာစစ်တပ်စစ်ကြောင်းကိုမိုင်းဆွဲပစ်ခတ်တိုက်ခိုက်မှုကစစ်သားနှုတ်သေးဆုံးတဲ့တဲ့မှာစကိုင်းတိုင်းပလဲမျိုးနယ်မှာစစ်တပ်စစ်ကြောင်းမိုင်းဆွဲပစ်ခတ်တိုက်ခိုက်ခံရလို့စစ်သားနှုတ်သေးဆုံးခဲ့ကြောင်းမြန်မာတော်ဝင်တကားတက်တော် MRD မှာတာဝန်ရှိသူတို့ကပြောဆိုထားပါတယ်။ဩဂုတ်လ3ရက်နေ့မနက်9:00ခန်းကပလဲမြို့နယ်တနေချေးရွာမှာထွက်လာတဲ့အင်အား80ဝန်းကျင်ခန့်ပါအကြမ်းဖက်စစ်တပ်စစ်ကြောင်းကိုကြောက်ဖြာကန်ချေးရွာနဲ့အင်ခန့်ချေးရွာကြားရောက်မှာမိုင်းပွဲတစ်ခုနဲ့ဂျားဖြတ်မိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းသိရပါတယ်။မိုင်းဆွဲတိုက်ခိုက်ပြီးနောက်အပြန်လည်ပစ်ခတ်မှုမင်းနဲ့30ခန့်ကြာမြင့်ခဲ့ကအကြမ်းဖက်စစ်တပ်ဘက်မှစစ်သားနှုတ်သေဆုံးပြီး9ဦးထံမှနေတန်းရာရရှိခဲ့ကြောင်းတိုက်ခိုက်မှုဖြစ်ပွားပြီးနောက် MRD ရဲဘော်များအထူးကမရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။အဆိုပါတိုက်ခိုက်မှုကိုမြန်မာတော်ဝင်တကားတက်တော် MRDA နဲ့ခရိုင်တရင်6 MRDA တို့ပူးပေါင်းလှုပ်ဆောင်ခဲ့ကြောင်းပြည်သူများအနေနဲ့လည်းအညာဒေသဒေါ်လန်၏အရှိန်အဟုန်များဆက်လက်မြင့်တင်နိုင်ဖို့အတွက်ဘုံတကားဥဆောင်တဲ့ MRDA နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များကိုတိုင်းရင်းသားညီအကိုမောင်နှမများအနေနဲ့ယုံကြည်စွာထောက်ပံ့ကူညီပေးကြဖို့ထုတ်ပြန်ထားပါတယ်။ကဏီမျိုးမှာရဲစခန်းမှာစခန်းမှုမွေးနေ့ပွဲကျင်းပနေစဉ်မောင်းသူမဲ့လေးငယ်များနဲ့ဘုံကျဲတိုက်ခိုက်ခံရလို့မွေးနေ့ရှင်စခန်းမှုနဲ့နေရင်းတို့တေဆုံတဲ့တဲ့မှာစကိုင်းတိုင်းကဏီမျိုးနဲ့ကဏီမျိုးမှာရဲစခန်းအတွက်မှာစခန်းမှုထုံးမြင့်ရဲ့မွေးနေ့ပွဲကျင်းပနေစဉ်မောင်းသူမဲလေးငယ်များနဲ့ဘုံချဲတိုက်ခိုက်ခဲ့ရာမွေးနေ့ရှင်စခန်းမှုထုံးမြင့်နဲ့နေတိုင်းစမ်းထိတို့သေဆုံးခဲ့ကြောင်းကျောင်းလုံးကြီး KLG တပ်မှမှတာဝန်ရှိသူတို့ကပြောဆိုထားပါတယ်။ဒီကနေ့ဩဂုတ်လ3ရက်နေ့မနက်8:00ခန့်မှာအကြမ်းဖက်စစ်သားရဲပူးပေါင်းအင်အားတရာခန့်နဲ့တဆွဲထားတဲ့ကဏီမျိုးမှာရဲစခန်းအတွက်မှာစခန်းမှုထုံးမြင့်ရဲ့မွေးနေ့ပွဲကျင်းပနေစဉ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့များမှမောင်းသူမဲလေးငယ်ကိုအုံပြုပြီးဘုံသီးလေးလုံးကျဲချတိုက်ခိုက်ခဲ့ရာမွေးနေ့ရှင်စကံမှုထုံးမြင့်တဲ့နေတိုင်းစမ်းထိတို့တည်ဆုံပြီးမြို့နယ်မှုတို့ရဲမီတူနဲ့ရဲတပ်ဖွဲ့ဝင်မိသားစုနှုတ်အပြင်းထန်ဒဏ်ရာရရှိသွားတယ်လို့သိရပါဗျ။ဘုံဒီကမွေးနေ့ပွဲကျင်းပနေတဲ့အပေါ်ကိုတဲ့တဲ့ကြတာဗျ။မွေးနေ့ပွဲကိလေတောင်မခွဲနိုင်လိုက်ဘူးလို့သိရတယ်။အခုလောလောဆယ်တော့တေးတဲ့အလောင်းတွေကိုစေးယုံပို့ထားပြီးရဲစခန်းထဲမှာရောရဲမီသားစုဝင်တွေရောငိုနေကြတယ်ဗျ။ရဲစခန်းထဲကရောရွှေစည်းကုံတောင်ပေါ်ကနေပြန်ဖြစ်တာရှိပေမဲ့ကျွန်တော်တို့ရဲဘော်တွေအားလုံးဘေးကင်းပါတယ်လို့ကျောင်းလုံးကြီး KLG တပ်မဟာမှာတာဝန်ရှိသူတို့ကပြောဆိုထားပါဗျ။အဆိုပါတိုက်ခိုက်မှုကိုရဲမပင်ခရိုင်တရဲ21ရဲတရဲ22တရဲ23 KLG PDF ကြောင်လုံးကြီးမှာတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးယခုကဲ့သို့အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များကိုဆက်လက်တိုက်ခိုက်နိုင်ဖို့မိဘပြည်သူများကဝိုင်းဝန်းကူညီထောက်ပံ့ပေးကြပါရန်မေတ္တာရက်ခံထားပါတယ်။